နိုင်ငံတော်သမ္မတဖြစ်လာမဲ့ဦးထင်ကျော်ကိုလာမဲ့မတ်လ18ရက်နေ့မှာပြန်လည်ကျင်းပမယ့်ပြည်တော်စုလွတ်တော်အစည်းအဝေးမှာဝန်ကြီးဌာနအရေးအတွက်အမိနဲ့ဝန်ကြီးအရေးအတွက်တို့ကိုပြည်တော်စုလွတ်တော်မှာတင်ပြဖို့ရှိနေပါတယ်။ဒီလိုတင်ပြချက်တွေကိုလာမဲ့မတ်လ18ရက်နေ့မှာကျင်းပမယ့်ပြည်တော်စုလွတ်တော်အစည်းအဝေးမှာလွတ်တော်ကိုယ်စားလှယ်တွေကဆွေးနွေးကြဖို့ရှိနေတာလည်းဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ပြည်တော်စုလွတ်တော်ရဲ့အဆုံးဖြတ်ကိုရယူပြီးနိုင်ငံတော်သမ္မတဦးထင်ကျော်ကအစိုးရအဖွဲ့ကိုဖွဲ့စည်းသွားမှာဖြစ်ပါတယ်ရှင်။